Hello ที่ไหนมีงลาวาชีน่าชิโนนี่ตัดชินแต่น่าชิโนตัดชินเนี่ยพี่เราวันที่เดินยังที่สวยชงด้าซาบุลายังด้าซาบุลายังด้าชิชูเลยไอ้เลยใส่แต่เขาโตใส่มาว่าดีละเขาโตใส่มาว่าตายอ่ะง่ายเฉียดอันนี้ตาเจ็ดตายงตาเป็นเลยค่ะยงตาของมันติดชักกะก็ซ่าเนี่ยใครจะพี่มาดิพี่ตาเนี่ยตั้งไว้ตาผ่าตาเลยสวยยงตาสุดเลยมันจะเดียวเราเรียนขนมฮัลโหลนั่นนั่นสัมผัสวันมีลาวชินชักกะตัวนี้สัญญาตัวชักกะดีละว่าบอกพวกกูมวยเลยสุดชินชักกะอาศัยเฉยจันมินชักกะอาศัยเฉยชามามิงลาวชินฮัลโหลกูမျိုးစောစောมิงลาပါနော်မှာပဲတည်းစားလိုက်တာမရဘူးအသေးလေးအိမ်မှာဝက်ကိုမွေးထားမယ်ဆိုရင်တော့အဲ့ဝက်ကိုစားမှာမဟုတ်ဘူးချီးပြီးတော့တည်တဲ့အချိန်မွေးမှာ Hello Pat long time no see ဒီကိုဖြစ်တဲ့မင်္ဂလာပါနော်ကြောင်လေးတွေလည်းမွေးချင်တယ်ခွေးလေးတွေလည်းမွေးချင်တယ်ဒါပေမဲ့ဒီမမွေးရဲဘူးတိတ်သွားလို့ရှိရင်ရင်ခွဲနာကြလို့ဆက်နောက်ဆုံးကြောင်မွေးခဲ့တာကကြာပြီလို့ခဲ့တော့9နှစ်လောက်ကမွေးခဲ့တာအဲ့ဒီနေမနေဘူးကပုတ်တင်မျိုးအမီးတွေသွားစားတာလေပုတ်တင်မျိုးမဟုတ်တော့အိမ်ညောင်လာမလို့အဲ့ဒီတစ်ပင်မှာပြင်းပြင်းနေတဲ့ခါလေးအဲ့ဒီအမီးသွားစားတော့အစိမ့်နေပြီးတော့တေးရောပုံချက်မင်္ဂလာပါရှင်အဲ့ကလေးကိုကြောင်လေးတွေဆိုမွေးရဘူးဒါပေမဲ့လမ်းဘေးမှာတွေ့လို့ရှိရင်တော့မရရအောင်တိုင်တယ်ပေါ့နော်ခက်ကအချစ်ကျန်တော့ကြောင်ကြီးကတိတ်မတက်ချင်ကြဘူးခက်ပိန်ခက်ပြီးနေကြောင်လေးလည်းမွေးချင်တယ်ခွေးလေးလည်းမွေးချင်ခွေးရောကလည်းအချစ်ကြီးကို husky လေးအတိုင်းမွေးချင်တယ်ဟယ်လိုပိုပိုမင်္ဂလာပါရှင်ငါစိတ်မမွေးတာခဏစံချစ်တယ်လေဒါပေမဲ့ကိုယ်တိုင်မွေးရကိုယ်တိုင်မွေးပြီးတော့အသက်ကြီးလို့တည်သွားတာလို့အဲ့လိုမျိုးလေးဆိုမခံစားနိုင်ဘူး Hello VIP မင်္ဂလာပါရှင်မရအောင်နှလုံးသားတအားမြုပ်တယ်အကုန်လုံးချစ်နေတာ Hello နံပါတ်20မင်္ဂလာပါခံစားရလို့ပဲငုံနေရတာဒီငုံနေရတယ်ပြရတဲ့လို့ရှိရင်တို့ရဲ့တက်ကလေးတွေလို့အစာဖက်ကလေးတွေလို့ကြည့်ပြီးတော့လေတနှုံနဲ့ခံစားနေရပြန်တာခဲလုံးလိုက်တာဒီချိန်ကြလို့ရှိရင်ခင်းစားချိန်ရောက်ပြီဆိုတော့မွေးချင်တယ်မွေးရခဏစံလေးဆိုလို့ရှိရင်ကိုမွေးလိုက်ဆိုလို့ရှိရင်ဘာလုံးဝကိုယ့်ရဲ့မိသားစုဝင်ဖြစ်သွားပြီကွာတမန်ပတ်တီဖိုင်မင်္ဂလာပါရှင်ဒီနေ့ဝါလေးဆိုင်မယ်တင်းစီဆိုင်မယ်ဒီနေ့မျိုးစိတများရှိရတောင်းလာတယ်အိမ်ချီရှမ်းမှာကဆိုင်မယ် Hello Misty Man မင်္ဂလာပါရှင်ဂျိုးလေးလည်းမင်္ဂလာပါကုကီးမင်္ဂလာပါရှင်ဂျာရီဖေးသွားမှာပါမသိနေကြသလားကျူမဖုန်းနဲ့ကွာမင်္ဂလာပါနော် Hello နံပါတ်53အညောကျေးဇူးတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်ကောင်းပါလေကောင်းကအပြင်သွားမယ်ဆိုလို့ရှိရင်ထပ်ပြီးတော့ရွှိုင်းရတာဘာလို့လဲဆိုတော့ live ပြင်ပြီးသွားလို့ရှိရင်ကောင်းက train ထပ်ပြီးတော့ပြားပြီးတော့ကတ်နေပြီနော်အပြင်သွားလို့ရှိရင်ဖလန်းဖြစ်ချင်တာလေနော်ဟိုသမီးလေးပြင်ပြီးတော့လုံးဝကိုယ်ချင်ရင်နဲ့ပြင်အခုကကျတော့နန်းစော်ပြီးတော့သမီးရပြားကတ်လို့မလကာပဲ
ကိုမင်းမင်္ဂလာပါရှင်သမီးရပြားကပ်ပြီးတော့မလားမပတ်ဖြစ်တယ်တမတတိပေါ်မင်္ဂလာပါနော်ပပမင်္ဂလာပါရှင် URRA hello URRA မလေးရှားကောင်းလေးတဲ့ Ray on မင်္ဂလာပါမမေရလည်းလမ်းထွက်ပလန်တက်နေတော့မသိတော့ဘူးခက်နိုင်တော့တလုံးသားတင်တာပြန်လာပါပြီစကားလေးပါလေပြောင်းတော့အပေါ်ကြီးမှပဲရက်ပြီးတော့တိတ်ကလေးမနေနေနဲ့ကိုကိုတဲ့မင်္ဂလာပါ